Okay, TBH Labs နေကြိုဆိုပါတယ်ကျွန်တော်ကို K50 Gaming review မလုပ်ဘူးလားလို့မင်းနေတယ်သူတော်တော်များများရှိပါတယ်ဆိုတော့ K50 Gaming ကတော်တော်စိတ်ဝင်စားစရာကောင်းတယ်လို့သတ်မှတ်လို့ရတယ်ပေါ့နော်ဒါဒီနေ့မှာကျတော့အဲ့ဒီ K50 Gaming ထက်ပိုပြီးတော့စိတ်ဝင်စားစရာကောင်းတဲ့သူ့ရဲ့ next generation K50 Gaming အကြောင်းကိုပြောအောင်ဆိုဒီနေ့ဗီဒီယိုဖြစ်မြောက်ရေးကိုကူညီပေးထားတာတော့Kyaw Mobile မော်လမြိုင်ရဖြစ်ပါတယ်ဖုန်းတွေကိုလက်လီပဲဖြစ်ဖြစ်လက်ကားပဲဖြစ်ဖြစ်ဈေးတက်နဲ့ပစ္စည်းမှန်ကန်လိုချင်တယ်ဆိုလို့ရှိရင်Kyaw Mobile မော်လမြိုင်ကိုတစ်ချက်သွားကြည့်လိုက်ပါကျွန်တော်တို့ description ထဲမှာလည်းKyaw Mobile မော်လမြိုင်ရဲ့ page ကို mention လေးခေါ်ပေးထားပါတယ်ဆိုတော့ Redmi K50 Gaming series ကိုမနက်ဖြန်တရုတ်မှာတရားဝင်မိတ်ဆက်မယ်ဆိုတော့ကျွန်တော်တို့တည်ထားသလောက်တရားဝင်ရထားတဲ့ information တွေကိုကြည့်ပြီးတော့တစ်ချက်ပြောကြည့်အောင်ဒီဇိုင်းပိုင်းက Redmi K50 Gaming Edition က K40 Gaming Edition နဲ့တော်တော်လေးဆင်တယ်အနောက်ဘက်မှာကင်မရာ3လုံးနဲ့အရှေ့ဘက်မှာ punch-hole display နဲ့အရင် K40 Gaming တုန်းကလိုမျိုးပဲကင်မရာဘက်မှာ LED notification light လေးပါမယ်ဟို RGB လေးပေါ့နော်အဲကောင်က game ဆော့နေတဲ့အချိန်တို့ဖုန်းလာတဲ့အချိန်တို့ notification လာတဲ့အချိန်တို့မှာလင်းမယ်ဗျာအဲကောင်လေးအခုဒီမှာလည်းပါတော့မယ်ပြီးတော့ကင်မရာဘက်မှာရေးထားတဲ့စာသားလေးတွေအဲ့ဒါတွေကလည်းတပုံစံနဲ့ပဲပြန်ပါအောင်မယ်ဆိုတော့ကျွန်တော်တို့လောလောဆယ်မှာမြင်ထားတဲ့အယောင်2ယောင်ရှိတယ် black ရယ်ပြီးတော့အပြာနုလေးရယ်2ယောင်စလုံးကတော်တော်လေးမိုက်တယ်အဲ့ဒါထက်ပိုထူးခြားတာ K50 Gaming Series မှာဘလောက်ညံနေဆိုတဲ့ဟာကိုပြဖို့အတွက်ဆရာသမားတွေက Mercedes AMG နဲ့ collab လုပ်ပြီးတော့ AMG edition ထုတ်ဖို့ရှိတယ်။သူ့ရဲ့အယောင်ကခဲရောင်မှအပြာရောင် accent လေးနဲ့ပြောရရင်ဗျာ Mercedes Formula 1 team ရဲ့ livery အတိုင်းပဲ။အဲ့ဒီကောင်ကတကယ်ဖြစ်လာမယ်ဆိုရင်တော့တော်တော်တည်ရကြစရာကောင်းတယ်။ K40 Gaming edition မှာတော့တော်တော်လေးမိုက်တဲ့ဒီ physical shoulder button လေးတွေအဲ့ကောင်တွေလည်းပြန်ပါမယ်။အဲ့ဒီ button တွေကကျွန်တော်တို့မသုံးချင်ဘူးဆိုလို့ရှိရင် slider လေးဒီ iPhone တွေမှာပါတဲ့ iPhone တွေဆိုတော့ OnePlus မှာပါတဲ့ silent switch လိုဟာမျိုးလေးအဲ့ကောင်လေးကိုလုပ်လိုက်လို့ရှိရင်အထက်ကိုပြန်ဝင်သွားမှာပေါ့နော် flat ပြန်ဝင်သွားမှာပေါ့ air trigger လိုမျိုး touch sensitive shoulder button တွေထပ်စားလို့ရှိရင်အများကြီးပိုကောင်းတယ်အများကြီးပိုပြီးတော့ haptic feedback ရတယ်ဗျာဖုန်းပေါ်မှာ game ဆော့နေရဆိုတဲ့ခံစားချက်မျိုးမဟုတ်ဘဲနဲ့ဒီ console တစ်ခုခုဒါမှမဟုတ် switch တို့ဘာလို့ပေါ်မှာ game ဆော့နေရတယ်ဆိုတဲ့ခံစားချက်မျိုးကိုပေးနိုင်တယ်ဆိုတော့ haptic ဆိုလို့ဒီ haptic engine မှာလည်းသူတို့က mobile industry မှာ powerful အဖြစ်ဆုံးဆိုတဲ့ ultra wideband cyber engine haptic engine ပေါ့နော်အဲ့ကောင်ကိုသုံးထားတယ်အ powerful အဖြစ်ဆုံးဆိုတာအကောင်းဆုံးလို့တော့မဆိုလို့ဘူးဗျာဆိုတော့သူ့ရဲ့ haptic feedback ကဘယ်လိုနေမလဲသူ့ရဲ့ခံစားချက်ကဘယ်လိုနေမလဲအဲ့ဒါတော့ကျွန်တော်တို့ review ကြမှာပဲစောင့်ကြည့်ရမယ်ဆိုတော့တေချာတဲ့တစ်ခုကတော့သူတို့ကဒီလိုကြွားလုံးထုတ်ထားပြီဆိုလို့ရှိရင်တော့အနေနဲ့အများတော့ပုံမှန်နေထက်ပိုကောင်းလိမ့်မယ်လို့ခံမှန်းလို့ရတယ်ပေါ့နော်ဆိုတော့ display မှာကျတော့ 1080p plus 120Hz OLED အရောင်မှာ 480Hz sampling rate နဲ့ display make ကလည်း A+ ရထားတယ်ဆိုတော့ဆရာသမား K ပုံတော့မရဘူးဆိုတော့အခုကျွန်တော်တို့ပြောပြခဲ့သမျှတွေကိုနားထောင်လိုက်လို့ရှိရင်သိတာလိမ့်မယ်လို့ထင်တယ် K50 Gaming ကအရင်တုန်းက Redmi K series တွေလိုမျိုးဘယ်လိုပြောမလဲ mirroring sensor မဟုတ်တော့ဘူး flagship ဘက်ကိုပိုရောက်လာတယ်သူ့မှာ Snapdragon 8 Gen 1သုံးပေးထားတယ်ဒီ Snapdragon 8 Gen 1နေမှာ overheating ဖြစ်တဲ့ပြဿနာရှိတယ်သူကခဏတော့ performance ကောင်းတယ်ဒါပေမဲ့ပြီးသွားလို့ရှိရင်ပူတက်လာတာမျိုးအဲ့ဒီပြဿနာမျိုးရှိတယ်အဲ့ဒါကိုလည်းသူတို့အနေနဲ့အများဖြည့်ရှင်းပေးထားတယ်သူက dual chamber liquid cooling ကိုသုံးထားတယ်တခြားဖုန်းတွေထက် game ပိုကြာဆော့တဲ့အချိန်မျိုးပေါ့နော်longer session တွေမှာ performance ပိုပြီးတော့ကြာထိန်းပေးထားနိုင်မယ် 40% အပူစွန်းထုတ်နိုင်စွမ်းပိုများမယ်လို့ပြောတယ်ဆိုတော့ theoretically ပေါ့နော်တခြား flagship တွေဥပမာအဖြစ်ဒီ cooling ကိုတိတ်ပြီးတော့ဦးစားမပေးထားတဲ့ Xiaomi 12တို့ဘာလို့နဲ့ရှင်လိုက်မယ်ဆိုရင် 8 Gen 1 ချင်းအတူတူK50 Gaming ကပုံမြန်မှုရှိတယ်ဘယ်လောက်ပုံမြန်မလဲတကယ်ရောသိတာမလားဒါကတော့ real world တကယ်ထွက်လာတော့မှစမ်းကြည့်လို့ရမယ်ဘက်ထရီထဲမှာ 4900 mAh ပါတယ်အဲ့ဒါဥမာ 120W fast charging နဲ့ဆိုတော့အသွင်းတာတော့ share မြန်မယ်ဒါပေမဲ့ K40 Gaming တုန်းက 5065 mAh ဆိုတော့နည်းနည်းလေးပိုသေးသွားတယ်လို့ပြောရမယ်ပေါ့နော် Snapdragon 8 Gen 1ရဲ့ဘက်ထရီစားပုံမျိုးနဲ့ဆိုရင်တော့ဘက်ထရီသိပ်ခံမဲ့ဖုန်းတော့မဟုတ်ဘူးပြီးတော့ speaker တွေမှာ JBL stereo speaker တွေပါတယ်ပြီးတော့မှန်ကိုလည်းသူက Corning Gorilla Glass Victus ကိုသုံးပေးထားတယ်ပြီးတော့သူတို့ camera sample တွေလည်းတရားဝင်ထုတ်ကြွားထားတာရှိတယ်ဘလို့ပဲထုတ်ကြွားK50 Gaming ရဲ့ camera ကဒီ main camera ပေါ့နော် Sony IMX686 64 megapixel sensor ကိုသုံးထားတာဆိုတော့ camera တော့တိတ်ကောင်းမဲ့သဘောမှမရှိဘူးဘာလို့လဲဆိုတော့အဲ့ဒါ K30 series ကသုံးခဲ့တဲ့ sensor ပဲပြီးတော့ K30 series ကလည်း camera တိတ်ကောင်းတဲ့ဖုန်းမဟုတ်ဘူးဆိုတာအကုန်လုံးသိလိမ့်မယ်လို့ထင်တယ်ဆိုတော့ selfie မှာကျတော့20 megapixel IMX596 နဲ့လာမယ်ဆိုတော့အရေးအကြီးဆုံးဟာပေါ့နော်တခုမသိရသေးတာရှိတယ်အဲ့ဒါတော့ဈေးနှုန်းပြကျွန်တော်တို့အခုပြောပြသွားတာတွေကကုမ္ပဏီကနေပြီးတော့တရားဝင်
ထောက်ကြွားထားတဲ့ဟာတွေများတယ်ဆိုတော့အကုန်လုံးကကောင်းတယ်တွေကြီးပဲဖြစ်နေမှာပေါ့ဒါပေမဲ့တကယ်အားနည်းချက်ကကြတော့တကယ်ဆုံးကြီးမှာပဲသိမယ်ပြီးတော့ဈေးနှုန်းကထားပါတော့Xiaomi 12တို့ဘာလို့ထက်နည်းနည်းလေးပိုတက်တာနေခဲ့မယ်ဆိုရင်တော်တော်လေးလူကြိုက်များမှာဆိုတော့လူကြိုက်များလို့ရှိရင်ထွက်ခါစားမှာဈေးကတော့ပုံမှန်ထက်ပိုများမှာပဲဆိုတော့ခင်ဗျားတို့ရောဘယ်လိုမြင်လဲဒီ Redmi K50 Gaming က Xiaomi 12 series တက်ဈေးပိုများလိမ့်မယ်လို့ထင်လားတကယ်လို့ Xiaomi 12ထက်တာဈေးတက်တာနေခဲ့မယ်ဆိုရင်ခင်ဗျားတို့ရဲ့အမြင်ကရောဘယ်လိုရှိလဲအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှိနှိုင်းသွားလို့ရပါတယ် Okay နောက်နေ့မှတွေ့တာပေါ့